ိုင်းမှာတော့ပြည်သက်တွေအတွက်ကိုထူးခြားတဲ့အစီအစဉ်တစ်ခုပါရှိနေပါသေးတယ်။ဟုတ်ပါတယ်။ဒါကတော့ Miss မြန်မာဝေါ2016ပြိုင်ပွဲမှာဆုရရှိခဲ့တဲ့မြမငယ်တယောက်ကိုထပ်မံပြီးတော့ဖိတ်ခေါ်ပြီးသူရဲ့ရှင်ခုန်တဲ့အကြောင်းလေးတွေကိုဆွေးနွေးပေးသွားမှာပါ။ဟုတ်ပါတယ်။ဒါကြောင့်မို့လို့ပဲဒါပြည်သက်တွေကိုဘယ်သူလဲဆိုတာပြောပြဖို့အတွက်ကိုညီမတို့နဲ့မိတ်ဆက်ပေးလိုက်ရအောင်နော်။ဟုတ်ကဲ့ပါရှင့်။ဟုတ်ကဲ့ပါ။ညီမတို့မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါရှင့်။ဟုတ်ကဲ့ပါ။ပြည်သက်တွေကိုလည်းမိတ်ဆက်ပေးပါအောင်နော်။ဟုတ်ကဲ့မင်္ဂလာပါရှင်ညီမကတော့ Amateur Sign ဖြစ်ပါတယ်ရှင် Miss Myanmar World First Runner Up ဆုရှင်ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒါဆိုလို့ရှင်လဲဒါပရိသတ်တွေကိုပေါ့နော်အခုဒါညီမငယ် Amateur Sign နဲ့မိတ်ဆက်ပေးပြီးဆိုတော့ဒီညီမငယ်ရဲ့နောက်ဆုံးပေါ့နော်ဒီ Grand Final မှာပေါ့ Miss Myanmar World 2016ရဲ့ Grand Final မှာရှင်ပြိုင်ခဲ့တဲ့ပုံရိပ်တချို့ဒါတွေကိုလဲပရိသတ်တွေကိုပြန်လည်ပြီးတော့ဝင်ပြပေးလိုက်ပါတယ်ရှင်ဟုတ်ပါတယ်ညီမငယ်နေနေဆိုတော့တကယ်ကိုပေါ့နော်အားလုံးအယောင်သွေးစုံစုံလင်လင်နဲ့လှပနေတာပဲဟုတ်ပါတယ်ဒါဆိုရှင်ညီမတို့ဒါညီမငယ် Amateur Sign ကိုမေးခွန်းနေစပြီးတော့မေးမြန်းလိုက်ရအောင်နော်ဟုတ်ကဲ့ပါရှင့်ညီမလေးမင်္ဂလာပါမင်္ဂလာပါထပ်ပြီးတော့မင်္ဂလာပါလို့နှုတ်ဆက်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင့်ညီမလေးနေနေဒီ Miss Myanmar 2016ဒီပွဲမှာပေါ့နော် First Runner Up ဆုကိုလည်းရရှိခဲ့တယ်ဆိုတော့ပွဲစဉ်တစ်ချက်ညီမလေးအရင်ကိုစူးစမ်းခဲ့ရမှာပဲဒီလိုစူးစမ်းခဲ့တဲ့ပုံမှာညီမလေးကိုအားပေးခဲ့တဲ့ပရိသတ်တွေလည်းရှိခဲ့မယ်သူတို့ဒီညီမလေးရဲ့အဝမ်းသာပေးသည့်နဲ့ကျေးဇူးစကားလေးပြောပြပါအောင်ဟုတ်ကဲ့ရှင့်ဒီပြိုင်ပွဲဝင်ပြိုင်တာပေါ့နော်အရန်ကိုလည်းစူးစမ်းရတယ်သူများတဲ့နှစ်ဆစူးစမ်းရတယ်ပေါ့နော်ဘာလို့လဲဆိုတော့ရှင့်မာညီမဒီပြည်သွင်းမှာပဲတိုက်တယ်စူးရပူတာရတာပူတော့ပေါ့နော်သူများတဲ့နှစ်ဆစူးစမ်းရတယ်ဘာလို့လဲဆိုရင်ဒီပွဲမှာကိုနှစ်ဆစူးစမ်းမှလည်းကြံတဲ့လူတွေနဲ့ဟိုကဖြစ်မှာပေါ့နော်အဲ့ခါမှာတမီးနှစ်ဆစူးစမ်းရတယ်အရန်ကိုပင်ပန်းနေပေါ့နော်ပင်ပန်းပင်ပန်းနေကိုကတကယ်ဒီအရိုဖြစ်ချင်တဲ့ခါကြတော့ပေါ့နော်အရင်ဖြစ်ချင်တဲ့စန္ဒရဲ့အများနေသူအများကြီးစူးစမ်းခဲ့စူးစမ်းခဲ့တဲ့အတိုင်းပဲပေါ့နော် first runner အပြရတယ် first runner အရတဲ့ခါမှာညီမအရင်ချိန်နေတယ်ပေါ့နော်အရင်လည်းဝမ်းသာတယ်အခုလိုချင်းမြင့်ပြီး organization ကိုလည်းပေါ့နော်ကျေးဇူးတင်တယ်အကဲဖြတ်ပြီးတဲ့ဒိုင်းတွေကိုလည်းတကယ်ကျေးဇူးတင်တယ်ပြီးလို့ရှိရင်အားပေးကြတဲ့ပရိသတ်ပေါ့နော်တချို့လက်ခံတဲ့ပရိသတ်တွေရှိတယ်လို့လက်မခံတဲ့ပရိသတ်တွေရှိရယ်ပေါ့နော်ပြန်ဝင်ပြိုင်တဲ့ခါမှာပေါ့နော်တချို့တွေကြောင့်အငယ်တွေဦးစားပေးပါလားအဲ့လိုမျိုးရှိရယ်ပေါ့နော်ဒါပေမဲ့ကိုတကယ်ဖြစ်ချင်တာမို့လို့ပေါ့နော်ဝင်ပြိုင်ခဲ့တဲ့ပုံမှာအားပေးကြပရိသတ်တွေအားလုံးလည်းတကယ်ကျေးဇူးတင်တယ်တချို့တော့လက်မခံတော့ပရိသတ်တွေကလည်းလက်ခံလာတယ်အဲ့ပုံမှာပေါ့နော်အားလုံးကရင်းလဲကျေးဇူးတင်တယ်ရင်းလဲချစ်ပါတယ်လို့ဟုတ်ကဲ့ပါညီမအနေနဲ့လည်းခုနကပြောခဲ့သလိုဒီအရင်ကလည်းဒီပွဲတစ်ခုမှာ main director ဆုကိုလည်းရခဲ့တယ်ဆိုတော့ဘယ်ပွဲမှာညီမအနေနဲ့ဝင်ရောက်ရှင်ပြိုင်ပွဲဆုကိုရခဲ့ရလဲရှင့်ဟုတ်ကဲ့ရှင့်ညီမကတော့ Miss Grand မြန်မာပေါ့နော် Miss Golden Land 2014မှာကျင်းပတယ် Miss Grand မြန်မာဆိုရခဲ့ပါရဲ့ရှင့်အော်ဟုတ်ကဲ့ဟုတ်ကဲ့တကယ်ကိုတာဝန်ကြီးခဲ့ပါပဲနော်ရင်းလဲဆိုရထားတဲ့ပြင်ဒီမှာထပ်ဝင်ပြိုင်နေဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဒီမှာပေါ့နော်နောက်တစ်ခုထပ်ပြီးသိစင်တာကဒီ Grand Final ပွဲမှာဆိုလို့ရှိရင်ဒါ Bella နဲ့ပေါ့နော်ညီမနဲ့ဒါ200ပွဲကျန်တော့တယ်ဒီချိန်မှာညီမအနေနဲ့ဒါဖြစ်ခဲ့တဲ့ရင်ခုန်မှုပေါ့ဒီရင်ခုန်မှုကိုလည်းပြောပြပေးပါပြီးလို့ရှိရင်အဲ့တုန်းကဒါဘလောက်ထိအောင်မှရင်ခုန်မှုရရှိခဲ့လဲဆိုတာလည်းသိချင်ပါသေးတယ်ညီမဟုတ်ကဲ့ရှင့်အဲ့နည်းကဘလောက်တောင်ရင်ခုန်လဲဆိုတော့ဟိုဘယ်လာနဲ့မဖြစ်ခင်အချိန်ပေါ့နော် top 3ရေးတယ် top 3ရေးတဲ့အခါမှာနောက်ဆုံးရေးတယ်အဲ့ချိန်မှာပို့ပြီးရင်ခုန်ရတယ်ပေါ့နော်top 3မပါတော့ဘူးလားပေါ့နော်နောက်ဆုံးရေးတဲ့အခါမှာအရန်ကိုရင်ခုန်ပြီးတော့လေဘယ်လိုပြောမလဲလူကလေအဲ့ညမှာရက်နေပြီမယ်လုံးဝအဲ့ညမှာမရှိဘူးလူ့နေလေဟုတ်တယ်နောက်ဆုံးကိုနာမည်ပေါ့နော်မသင်းရအောင်လိုက်တယ်နံပါတ်5 Amateur Sign ဆိုတဲ့ခါမှာမလူကလောကအလုံးကြီးလဲကြပြီးတော့ပေါ့နော်စိတ်နဲ့ကိုယ်နဲ့နည်းနည်းပြန်ကက်တယ်ပေါ့နော်အဲ့လိုဖြစ်တယ်ပြီးလို့ရှင်နောက်ဆုံးပေါ့နော် Crowley Moment ပေါ့နော်ဘဲလာနဲ့ညောက်တယ်ရှိရတဲ့အချိန်ဆိုလဲဟိုဟာဖြစ်တယ်ပေါ့ဘယ်လိုပြောမလဲညောက်တယ်ကျန်တော့အချိန်မှာအရန်ကိုယင်ခုန်တယ်ပေါ့နော်ဘယ်လိုပြောမလဲအဲ့နည်းကခစ်တစ်ပြုံမင်းမလဲပြောခဲ့တယ်ပေါ့နော်ကြက်တောင်တက်တယ်အဲ့နည်းကယင်ခုန်တယ်ဆိုတာလေအရန်ပေါ့ရင်ခုန်ပြီးတော့လေတော့လေစီထားရတဲ့ခါကျော်လေကျွတ်တက်သွားတယ်အရန်ရင်ခုန်တခါမှလည်းကျွတ်မတက်ဘူးအဲခံစားချက်မျိုးလေတကယ်ရင်နေခုန်ပြီးတော့နောက်ဆုံးပေါ်တော့ညီမလေးဖယ်လာရသွားတယ်အဲ့တော့လေအရန်ကုန်ယူတယ်ပေါ့နော်သူ့အတွက်လည်းကုန်ယူတယ်ပြီးလို့ရှိရင်ညီမရင်ခုန်တယ်ခုနပြောလို့ပေါ့လူသာအဲ့မှာရက်နေရစိတ်နဲ့ကိုယ်နဲ့မကက်တော့ဘူးမကက်တော့တဲ့အပြင်ကျွတ်ပါတက်သွားတဲ့ခါကျော်အဲ့လိုပေါ့ကျွတ်တက်တဲ့အထိရင်ခုန်တယ်ပေါ့ပြောလို့ဆိုတော့တကယ်ဝမ်းမဲရပဲနော်ဟုတ်တယ်ဝမ်းမဲရပဲလို
တော့မရှင်းခုံနေတာတမျိုးကိုယ့်ရဲ့ဒီမှာစိတ်နဲ့ကိုယ်နဲ့မကန့်နေအောင်စိတ်မထိန်နိုင်မနဲ့ရင်းနေရန်ခေါ်ရတယ်။ဒါပေမဲ့ခြေောက်ကလည်းကြော့တွေတက်နေဆိုတော့မတက်ရက်ပေါ့တော့တော်တော်ခက်ခဲခဲ့မှာ။ဟုတ်တယ်ဟုတ်။အဲ crown ဆောင်းတဲ့အချိန်ပူဆိုးတယ်ဆိုတော့ crown ဆောင်းမှုနည်းနည်းဒူးကိုညွှန်ရတဲ့အချိန်မှာကြော့ကတက်လာ။ဘလို့မှလေလူကထပ်ပြီးမညွှန်နိုင်တော့ခဏခဏထနေရပေါ့နော်။ TV ကြီးရဲ့လူအားလုံးလည်းတွေ့မယ်ပေါ့နော်။ခဏခဏထနေမျက်နှာတော့မှမရည်နိုင်မပြုံးနိုင်ဖြစ်နေရပေါ့နော်။ဟုတ်ကဲ့။အဲ့လိုဖြစ်တဲ့အချိန်တွေဒီပေါ့နော်ယင်ခုံပြီးတော့အဲ့လိုဖြစ်သွား။အခုချိန်မှာတော့ပြန်တွေးလိုက်ရင်တကယ်အမှတ်တရတွေပဲ။ဟုတ်ကဲ့။ဟုတ်ကဲ့ပါညီမ။ဟုတ်ကဲ့ညီမနာမည်ကလည်း MJ Science ဆိုတော့ညီမကလည်းတိုင်းရင်သူတယောက်ထင်ပါတယ်။ဟုတ်ကဲ့ချင်းတိုင်းရင်သူပါ။ဟုတ်ကဲ့ပါညီမဒါဆိုရင်ညီမရဲ့ဒီတိုင်းရင်သူလည်းဖြစ်တယ်ဆိုတော့ညီမမိသားစုအကြောင်းနဲ့ညီမရဲ့ဒီ Miss တယောက်မဖြစ်ခင်ဖြတ်တန်းခဲ့ရတဲ့ဘဝပုံစံလေးအကြောင်းမိတ်ဆက်ပေးပါ။ဟုတ်ကဲ့ရှင်။အာညီမတို့မိသားစုကမိသားစုဝင်၅ယောက်ရှိရဲ့ပေါ့နော်ညီမအပေါ်မှာအကိုတယောက်အမတယောက်ရဲ့အဲပြီးလို့ရှင်အမေရဲ့အဖေရဲ့ပေါ့နော်အဲလိုမျိုးရှိရဲ့ညီမဒီဟာအကယ်၍ပြောမယ်ဆိုပေါ့နော်ညီမဒီ Miss လောကကိုစဝင်တယ်ဆိုတော့2014ပေါ့နော်ညီမ2014မှာကျောင်းပြီးရယ်ကျောင်းပြီးပြီးတော့အစတုန်းကတော့ဒါကြီးကိုစိတ်မဝင်စားတော့ဒါပေမဲ့သူများဟဲ့နေအရေးရှိရပဲဝန်ခံကြည့်ပါလားလုပ်ကြည့်ပါလားဆိုတော့ Miss ပွဲလို့လေ့လာတယ်လေ့လာတဲ့ခါမှာညီမတကယ်စိတ်ဝင်စားခဲ့တယ်စိတ်ဝင်စားပြီးတော့ပထမဦးဆုံးအနေနဲ့ပေါ့နော်အဲကိုယ့်အချိန်နေနဲ့ဆိုရင်ဘယ်လိုလဲ Model Agency လည်းမတက်ဘူးတောက်တောက်မစည်းဘူးတဲ့အချိန်နေပေါ့နော်အချိန်နေမှာတကယ်ချင်းနဲ့အားလုံးနဲ့မှာအရေးကအရှိဆုံးဘယ်တော့မှတောက်မစည်းရအောင်မစည်းရအောင်နည်းနည်းမျက်နှာစီးအမြဲပြောခံရတယ်အဲ့ခါကျတော့တောက်တော့မစည်းဘူးတဲ့အနေသားမှာပေါ့နော်ညီမ2014မှာစပြီး Miss Golden လည်းဝင် join ခဲ့တယ်ပေါ့နော်အလားအလာရှိရပေါ့နော်ငါးပွဲတောင်ပြီးရဲ့ဆိုတော့ဘာပဲရရဆိုပြီးပေါ့နော်ဝင်ပြိုင်ခဲ့တယ်ဝင်ပြိုင်ခဲ့တဲ့အပေါ်မှာ Miss ပွဲကိုလေ့လာတယ်သူက Miss ပွဲရဲ့အားလုံးကပရာဟိတောက်အခြေခံတယ်ပရာဟိတောက်အခြေခံတဲ့အခါမှာအဲ2014မှာဘယ်လိုဖြစ်လဲဆိုစစ်ပွဲတွေလည်းအရန်ဖြစ်နေတယ်အရန်ဖြစ်နေတဲ့အခါမှာညီမပေါ့နော် volunteer တွေလည်းသွားလုပ်ဘူးတယ်အဲ့လိုကဲစစ်ပေးတဲ့ပြည်သူတွေစီမှာပေါ့နော်တော်လုံးတဲ့အခါမှာတမိဘာလုံးနိုင်မလဲစဉ်းစားတယ်အမေတမိချင်နေနေဆိုတမိကဘူးမှလည်းမသိဘူးဘာမှလည်းမလုံးနိုင်မလုံးနိုင်တဲ့အခါမှာတမိကလို့ပြောမလဲဒီ Miss ပွဲတွေဆိုရင်သူကပရာဟိတာလုံးလေးရှိရဲအဲဆိုရင်ဘာပဲဖြစ်ဖြစ်တာမဲ့လူတယောက်ပရာဟိတာလုံးတာနဲ့ Miss တယောက်ပရာဟိတာလုံးတာလုံးဝမတူနာမည်ကြီးရဲ့လူတယောက်ယောက်ကလုံးတယ်ဆိုတော့အော်သူတင်ညာထိုင်လိုအပ်နေရဲဆိုတော့ပေါ့နော်မြင်လာတယ်အဲ့ဒီပုံမှာ Miss ကိုအရန်စိတ်ဝင်စားပြီးဝင်ပြိုင်ဖြစ်ခဲ့တယ်ပြီးတော့ပထမအုပ်ဆုံးပွဲမှာပဲပေါ့နော်အဲတိုက်တယ်စူဂျီရခဲ့တယ်ပြီးတော့လှုပ်ခွင့်တွေအများကြီးရခဲ့တယ်ပေါ့နော်စူးစားခဲ့တယ်ပြီးတော့အခုဒီမှာလည်းပြန်ပြီးတော့ပြန်နောက်တစ်ချိန်ပေါ့နော်ဘာလို့လဲဆိုတော့နောက်တစ်ချိန်အခုဒီစကောက်ကြောဘယ်လိုပြောလဲမိဖမဲ့ကလေးတွေပေါ့နော်အဲ့လိုဆောင်ရှောက်ချင်တယ်ပေါ့နော်အဲ့လိုနဲ့အဲဝင်ပြန်ဖြစ်ခဲ့တယ်ညီမမိသားစုဆိုရင်တော့ပေါ့နော်တူတော့တိတ်ပြီးတော့ဟိုဟာမရှိဘူးပေါ့နော်ညီမဘွားဖြစ်တဲ့ပုံဆိုအရင်ကပေါ့နော်ကျောင်းတက်တယ်ပြီးလို့ရှင် volunteer လုပ်တယ်အဲ့လိုမျိုးပေါ့နော်စစ်ဘေးတင်ပြည်သူတွေကိုသွားပြီးတော့ကြည့်ရယ်အရင်စစ်ဖြစ်နေတဲ့အချိန်ဆိုတော့အဲ့လိုမျိုးကြီးလုပ်ခဲ့ပြီးတော့2014ရက်နေ့စပြီးတော့ဒီ May Lockout စဝင်ခဲ့ရပါရှင်ဟုတ်ကဲ့ပါညီမဟုတ်ကဲ့ပါဒီမှာဆိုနောက်တစ်ခုသိချင်တာပေါ့နော်ဒီ Miss မြန်မာ World 2016ပြိုင်ပွဲကာလတခြားပေါ့ဒီကမှဒီမှာဆိုလို့ရှင်ဒါ activity တွေလည်းတော်တော်များများလုပ်ခဲ့လေဒီတည်းရမှဒါညီမအနေနဲ့ပေါ့ဒါအခက်ခဲနေအမှတ်တရလေးပေါ့ပြောစရာအမှတ်တရလေးဒါရေးရှင်လည်းပြောပြပေးပါအောင်ဟုတ်ကဲ့ activity ဆိုတော့ပေါ့နော်အရင်များတယ်ပေါ့နော်အဲဘယ်လိုဖြစ်လဲဆိုပြီးခဲ့တဲ့နှစ်တွေဆိုရင်တို့က2လ3လကျင်းပလေးရှိရဲ့ဒီနှစ်မှာ Miss ဘောကတလရဲဆိုတော့ပေါ့နော်အဲတလရဲဆိုတော့အရင်လုံးစရာတွေအရင်များနေစကဘောအပြည့်ဖြစ်နေတဲ့အခါမှာပေါ့နော်အရင်လဲပင်ပန်းနေပေါ့နော်အမတ်တရားတွေကလည်းအများကြီးပေါ့နော်ဘယ်လိုပြောမလဲအရင်ပင်ပန်းနေရတော့မှပေါ့နော်တယောက်နဲ့တယောက်အညီမရဲ့ဘေး6ဆိုလဲသူကအမြဲရီအောင်ပြောတယ်အဲနှစ်ယောက်သားပေါ့နော်ကိုရက်လည်းစီနီယာတွေလည်းဖြစ်နေတော့ပေါ့နော်တခြားအငယ်တွေကိုလည်းပျော့အောင်ပေါ့နော်ပျော့အောင်ထားတယ်တချို့ကြောတခါမှမပြိုင်ဘူးမပြိုင်ဘူးတဲ့အခါမှာအရင်ပင်ပန်းနေမခံနိုင်ကြောက်တချို့ကြောညီမလေးဒါအစပဲရှိသေးတယ်ဒါကိုလျှောက်ခဲ့တဲ့လမ်းကိုရွေးချယ်ခဲ့တဲ့လမ်းပင်ပန်းမှာပဲဒါပေမဲ့အဲစိတ်တင်သားပေါ့နော်အဲ့လိုမျိုးပေါ့အခက်ခဲရတော့အများကြီးပဲပြလို့ရှိရင်မနေ့စောစောထားရအခက်ခဲပေါ့နော်ညီမဆိုညာဆိုကြိုက်တလောက်ပေါ့နော်12နိုင်တနိုင်မှပေးရတယ်နေနိုင်တယ်မနေ့ဆိုအစွဲလုံးဝမထနိုင်အဲ့ဒါအခက်ခဲဆုံးပဲပေါ့နော်ဒါပေမဲ့အချိန်ကိုဘလို့အကျိုးရှိအောင်အသုံးချရမယ်တန်ဖိုးထားရမယ်ဆိုတော့လည်းတကယ်နားလည်ခဲပေါ့နော်ဒီပွဲမှာအခက်ခဲဆိုရင်တော့ပြောရမယ်ဆိုတော့အများကြီးပဲပေါ့ဒါပေမဲ့လည်းအဲ့အခက်ခဲအားလုံးပေါ့နော်အကောင်းဆုံးကျော်ဖြတ်နိုင်ခဲ့ပါတယ်လို့ဟုတ်ကဲ့ပါညီမဒါဆိုရင်ညီမနောက်ဆုံးတစ်ခုအနေနဲ့ပေါ့နော်ညီမအနေနဲ့အခု Miss ရောက်လဲဖြစ်ပြီးဆိုတော့ရှေ့ဆက်လှုပ်ဆောင်သွားမဲ့ဒီအနုပညာလမ်းကြောင်းတွေ Brighter လမ်းကြောင်းတွေဘာတွေရှိသလဲဆိုတော့ပရိသတ်ကိုနောက်ဆုံးနှုတ်ဆက်စကားအနေနဲ့ပြောပြပါအောင်ဟုတ်ကဲ့ရှင့်အဲပြီးတော့ညီမခုနပြောခဲ့သလိုပဲပေါ့နော်အဲညီမမိဘမဲ့ကလေးညီမတို့ချင်းမိုင်မှာတွားခဲ့တယ်ချင်းမိုင်မှာတွားခဲ့တဲ့အခါမှာမိဘမဲ့ကလေးအကြောင်းပေါ့နော်မိဘမဲ့ဂေဟာကိုတွားခဲ့တယ်အဲ့ချိန်မှာတကယ်ရင်ထဲကမကောင်းပေါ့နော်တချို့ကလေးဆိုတတိလေးငငယ်လေးတမျိုးတွားရတဲ့နေရာကြောင့်အတက်ကတနစ်ပေါ့နော်တနစ်ကအဲ့တနစ်အရွယ်လေးကလေးငယ်ဆိုတော့အဲ့အရွယ်ဆိုတော့မိဘရင်ခွင်မှာရှိရမယ့်အရွယ်ပေါ့နော်
သူတို့အရန်ဟိုဟွာဖြစ်တဲ့ခါကျတော့ညီမစိတ်မကောင်းဘူးနော်ချုပ်ကလေးဆိုလုံးဝလို့ပြောမလဲတခုခုခံစားနေရတယ်လို့ပဲအဲ့လိုမျိုးဖြစ်တဲ့ခါကျတော့အော်ဆောင်းလျှောက်တင်ပါလားဒီကလေးတွေပေါ့ပြီးလို့ရှိရင်ညီမအကြံပေးလုပ်ငန်းနေလဲအရန်လှုပ်ချင်တယ်ပေါ့နော်မိခင်နေဟိုပေါ့နော်သူတို့ရဲ့မိဘတွေပေါ့နော်အဲတကယ်သူတို့ဆောင်းရန်ရှောင်းရန်အစကွာပညာရေးအဲဟောပြောပွဲအဲ့လိုမျိုးလေးပေါ့နော်ညီမတကယ်လှုပ်ချင်တယ်အဲပရာဟိတအနေနဲ့ဆိုတော့ပေါ့နော်မိဘမဲ့ကလေးငယ်တို့ညီမတကယ်ဆောင်းလျှောက်ချင်တယ်အဲ့ကြောင့်အဲ့ဒါကိုပဲညီမစူးစမ်းပြီးပေါ့နော်ကြည့်ပြအောင်လုပ်သွားမယ်ပြီးလို့ရှိရင် organization နဲ့လက်လက်တွဲပြီးအလုပ်လုပ်ဖို့ရှိပါတယ်လို့ဟုတ်ကဲ့ပါโอเคပါညီမညီမအနေနဲ့အခုလိုမျိုးဒါညီမတို့ပေါ့နော်ဒီအခုလိုမျိုးပြိုင်ပွဲကလာတစ်ချောင်းမှာရောအရင်တော့ကဒါဒီရှင်မြိုင်ခဲ့တဲ့ပြိုင်ပွဲတွေပေါ့ဒါနဲ့ပတ်သက်ပြီးညီမအနေနဲ့ဒါအတွေ့အကြုံတွေကိုပရိသတ်တွေသိအောင်လို့ဒါအခုလိုမျိုးပြောပြပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ညီမဟုတ်ကဲ့ပါရှင်ညီမကလည်းအခုလိုပြောပြခွင့်ရလို့အရင်ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါ